အမေရိကန်သမ္မတရွေးကောက်ပွဲမှာဒီမိုကရက်တစ်ပါတီကိုယ်စားလှယ်လောက် Hillary Clinton ကဒီ Republican Party ကိုယ်စားလှယ်လောက်ဖြစ်လာဖို့ရှိနေတဲ့ Donald Trump ထက်တောက်လျှောက်သာစီရနေတယ်လို့မကြသိခင်ကကြောက်ယူခဲ့တဲ့လူထုစစ်တမ်းများစုမှပြသနေပါတယ်။ဒါပေမဲ့လည်းတချို့စစ်တမ်းတွေမှာကြာပြန်တော့လဲဒီလိုမျိုးဒီ Gregory သတိ Donald Trump ကိုလက်မခံတဲ့နှုန်းပို့ပြီးတော့မြင့်လာတယ်လို့ပဲနိုင်ငံခြားရေးဝန်ကြီး House Clinton ကိုလည်းအကောင်းမမြင်တဲ့နှုန်းကများနေတာကြောင့်မို့လို့ပြိုင်ဘက်ကိုယ်စားလှယ်နှစ်ဦးစလုံးအတွက်ကတော့ဒီ November ရွေးကောက်ပွဲမတိုင်ခင်မှာလူတွေတိကျပို့ပြီးတော့လက်ခံလာအောင်လုပ်ဖို့လိုနေတဲ့သဘောကိုဖော်ပြနေတာပါ။ဖြူသိန်းတော်ချင်းမလုံးရဲ့သတင်းလွှာကိုမန္တနာချန်ကဆက်ပြောပြပါမယ်ရှင်။ရွေးကောက်ပွဲအတွက်ကြိတ်နယ်ရှင်ပြန်ရမှာအဓိကကြတဲ့အိုဟိုင်းယိုးပြည်နယ်မှာတော့ Hillary Clinton နဲ့ Massachusetts ပြည်နယ်ထက်လွတ်တော်မှ Elizabeth Warren တို့ပေါင်းပြီးတော့ပြိုင်ဘက် Donald Trump ကိုပြစ်မှတ်ထားမဲဆွဲစည်းရုံးခဲ့ကြတာပါ။သူရဲ့လောင်းကစားရုံကက်ဆီနိုတွေဒေဝါလီခံရတယ်လို့ Donald Trump က America ကိုလှုပ်ချင်နိုင်လှုပ်ခွင့်ပေးလို့မရပါဘူး။မဆနာရှင်အများစုကကလင်တန်ပေါ်မယုံကြည်တဲ့သဘောထားတွေကိုလူလူစစ်တမ်းတွေမှာတွေ့နေရတဲ့အချိန်မှာပဲချီကာဂိုမှာဝန်ကြီးဟောင်းကလင်တန်ကရှာရှာပါပါအားနည်းချက်တွေကိုဝန်ခံခဲ့တာပါ And I personally know I have worked ကြိုးစားဖို့လိုသေးတယ်ဆိုတော့ကျွန်မကိုယ်တိုင်သိပါတယ်စစ်တမ်းတွေမှာကျွန်မကိုမယုံဘူးဆိုတာပြောတဲ့သူတွေလည်းတော်တော်များများရှိပါတယ်ဒါမျိုးတွေထပ်မကြားချင်တော့ပါဘူးကျွန်မအမှားတွေလုပ်မိတယ်ဆိုတာလည်းမှန်ပါတယ်မမှားဘူးတဲ့သူလည်းရှိမယ်မထင်ပါဘူးဒါကြောင့်လူတွေမေးခွန်းထုတ်တာကိုကျွန်မနားလည်ပါတယ်ဒါပေမဲ့လည်းကလင်တန်ရဲ့စိန်ခေါ်မှုတွေဟာအမျိုးသမီးတွေနဲ့လူနည်းစုတွေမနှစ်သက်ကြတဲ့ Republican Party ကိုယ်စားလှယ် Donald Trump နဲ့ရှင်ရင်တော့အားနည်းနေစေပါ There's something going on အမတန်အမတန်ကိုစိုးရွားလာတဲ့ကိစ္စတွေဖြစ်ပျက်နေပါတယ်အင်ချမ်းမြေလုပ်ငန်းရှင် Trump ကတော့သူဟာနိုင်ငံရေးလောကကလူတယောက်မဟုတ်ဘူးလို့မဲဆန္ဒရှင်တွေကမြင်ကြတဲ့အတွက်အနိုင်ရမယ်လို့အခိုင်အမာပြောနေတာပါ As soon as I ran I became an insurgent ဝင်ပြန်ပြီးတိတ်မကြခင်မှာပဲတပုံတယောက်အပြင်လူတယောက်ဖြစ်လာပါတယ်ကျွန်တော်အပေါင်းအသင်းတွေကပြောကြတယ်ခမည်းကအပြင်လူတဲ့ဘာကြောင့်လဲသိလားခမည်းတို့အတွက်မှန်တဲ့ကိစ္စတွေကိုလှုပ်ပေးမဲ့သူဖြစ်လို့ပါတခြားလူတွေအတွက်မဟုတ်ပါဘူးဒါပေမဲ့လည်း Trump အနေနဲ့ပါတီရင်းအချို့မဲပေးပွဲတွေမှာအောင်မြင်မှုရခဲ့တဲ့ကိုယ်စားလှယ်တယောက်ဖြစ်ကနေသမ္မတရွေးကောက်ပွဲအဆင့်တက်လှမ်းဖို့အတွက်ကတော့အခက်အခဲတွေရှိနေသေးပဲလို့လဲဝိုင်းရင်သတင်းစာဆရာ Tom DeFrank ကသုံးသပ်ပါတယ် Always thought that some of Mr. Trump ရဲ့လေလုံးတချို့က Republican အကျိုးမဲ့ပေးပွဲတွေမှာတော်လေးထိရောက်တဲ့အလုပ်ဖြစ်တယ်လို့ကျွန်တော်အမြဲတွေးမိတယ်။ဒါပေမဲ့လည်းဒါရီကြောင့်ပြဿနာတွေတွေ့ကြုံရမှာပါ။အရှုံးနဲ့တောင်ရင်ဆိုင်ရနိုင်ပါတယ်။ဒါပေမဲ့လည်း Republican Party ကအကဲခတ်ပုဂ္ဂိုလ် Scott Faulkner ကတော့ Clinton နဲ့အလားတူလုပ်ရမယ့်ကိစ္စတွေရှိတယ်လို့ဆိုခဲ့ပါတယ်။ Independent of all of her bag စိတ်ပျက်စရာကိုယ်စားလှယ်လောင်းတယောက်ပါ။စကားပြောလည်းမကောင်းဘူး။လူတွေနဲ့လည်းထိစပ်မှုမရှိပါဘူး။ထက်တလဲလဲပြန်မိတ်ဆက်ပေးနေရတဲ့လူစားမျိုးဟာဝါရှင်တန်ခြေဆိုင်ဘိုင်ပါတီဆန်မူဝါဒရေးရာဌာနကနိုင်ငံရေးကျွမ်းကျင်သူဂျွန်ဖော်တီယာကတော့ဝန်ကြီးဟောင်းကလင်တန်အနေနဲ့နိုဝင်ဘာရွေးကောက်ပွဲမှာထောက်ခံမဲတွေပိုရလာဖို့အတွက်ကတော့ပြိုင်ဘက်ဖြစ်တဲ့ထရမ့်ရဲ့အားနည်းချက်တွေကိုအာရုံစိုက်ရလိမ့်မယ်လို့သုံးသပ်ပါတယ် She's so well known in politics that many people don't like her they've already formed a နိုင်ငံရေးမှာသူ့ကိုလူသိများပြီးမကြိုက်တဲ့လူလည်းများတယ်လို့သူ့ပေါ်အမြင်တွေလည်းအမျိုးမျိုးရှိကြပါတယ်ဒါကြောင့်လည်း Hillary Clinton အတွက်တကယ်စိန်ခေါ်မှုကတော့သူပုံစံကိုပြောင်းပြီး Donald Trump ဟာသူတို့လိုချင်တဲ့အပြောင်းလဲမဟုတ်ဘူးဆိုတာလူတွေသိအောင်ပြဖို့လိုပါတယ်။ကိုယ်စားလှယ်နှစ်ဦးစလုံးပေါ်လူလူကြားသဘောမကျတဲ့အမြင်တွေကြီးထွားလာနေတဲ့အတွက်လဲအခုကစလို့ November ရွေးကောက်ပွဲကာလကြာမဲဆွယ်လှုပ်ရှားမှုတွေမှာပုံကိုရေးရဆော့ဆော့ဝါဝါပုတ်ခတ်တိုက်ခိုက်မှုတွေတွေ့ကြရလိမ့်အောင်မယ်လို့လဲအကဲခတ်တွေကခန့်မှန်းကြပါလိမ့်ရှင်။